တွေးကပွဲဝင်မဲ့ပါတီတချို့ရန်မုံငွေအခက်အခဲကြောင့်ကိုယ်စားလှယ်လောင်းတွေကကိုယ်တိုင်ငွေကြေးကိုစိုက်ထုတ်ပြီးတော့မဲဆွေရမဲလို့ပါတီတာဝန်ရှိသူတွေကပြောပါတယ်ဒီသတင်းကိုစုမှုအောင်ကပြဖို့ထားပါတယ်ရှင် 大家过得比较嘛，就咯，比较就比较，大家呢，公路呢，没什么差嘞，地呢，地呢，农户，都是地呢，公路上面把地呢，哎，这个不会为了人家咯，然后就不，他把嘞。但是呢，地上的嘛，我要新买买，federal比方说把地呢，银行，庙内、庙内嘛，我要新买买，庙门他边买，然后我们没事的啵，把地个没偷办来拿着，也少个咯呢。 当今庙内都庙内嘛，哒，我要新买买皮的路标吧嘞。federal比方说，把地国家比我们家买，国之类老内个，把地国家，我这边头版内内对，没说西欧木内个，国之类老内个，咱我这些都新买不人家他的路标吧嘞。俺庙内嘛咯，真咯，银行我那趟生啊，最重要，你他也真咯把地银行讲了不咯。他边面的给咱胡阿婆，苦闹收，胡阿婆喏，的六六九十老，月七的闹收，月七。 ဖြစ်တဲ့အခါကျတော့တုံမြုံနယ်ပဲကြံ့တော့တယ်ပေါ့နော်ကြံ့တဲ့မြုံနယ်တွေကတော့ဝင်ရေးကြေးရေးရမုံဝေးချင်းနေရပါတော့အူရောပါတီကနေဘဟုကနေပါမှထောက်ပံ့နိုင်တာမရှိတဲ့အခက်အခဲရှိတဲ့အတွက်အများကြီးမထောက်ပံ့နိုင်ဘူးအဲ့တော့သူတို့စီယုံရေးကာလမှာရမုံဝေးအခက်အခဲရှိတဲ့အတွက်ဒီ2024ခုတို့ဒါနားလိုက်တယ်ရှင်းစားချင်းမျိုးတဲ့ကျောင်းသားကောင်းတို့ချိုးနေဦးဆောင်ဖွဲ့စည်းထားတဲ့ပြ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်နဲ့ရှင်ပြန်ရမှာဖြစ်တယ်လို့ဥက္ကုကိုကြီးကပြောဆိုထားတာရှိပါတယ်။ဒါရုပ်ကောက်ပွဲဝင်ဖို့ဆိုလဲကျွန်တော်ဘဟုကနေမထောက်ပံ့နိုင်ဘူး။ဒါတို့တန့်နိုင်တယ်လို့နေစရာစုဆောင်ပြီးတော့အခုဒါ၃သိန်းသွင်းဖို့ကိုဒါအကြောက်ကြခဲကျွန်တော်တို့စူးစမ်းကြရတာ။ဆိုတော့အဲ့တော့တို့အနေနဲ့တို့တန့်နိုင်ဆုံးတော့ကိုစွမ်းညံစွမ်းရှိသလောက်တော့တို့မဲဆန္
Api sangat yang mari itu cuaca lor le, waktu itu kan yang dalam sangat dia kisah aku jangan lupa pan bobi yang mereka boleh siapa le. Yang mana yang mana tahun ni saya juga buat dua, pisau lor dua macam mana ni, tengah tengah ni ya, muda lor dua, pinen ni dah jadi tu kunci mah, macam mana ni macam ni ya jine, pinen ni dah jadi lor dua, macam mana ni cawal lezat lini ya, tempat dah jauh, pisau lor juga buat komisinya ni, jinnya tawar le, jangan lupa semua oma.